မမိတ်ဆွေများမင်္ဂလာပါကိုစိတ်နှပြချမ်းသာချမ်းသာပြီးကာယောဂဘေးမှအများဆုံးကင်းဝေးနိုင်ကြပါစေ။ပုံမောင်းခောက်တန်ဆိုတဲ့ဓမ္မတိုင်တယ်လေးနဲ့ဟောပြချင်ပါတယ်။ဘုန်းဘုန်းတို့မြန်မာနိုင်ငံဘုန်းတော်ကြီးကျောင်းများမှာမြို့မှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဖြစ်ကြီးမောင်းထိုးပုံမောင်းခောက်ကြပါတယ်။အဲ့ဒါဘာဖြစ်လို့ကြီးမောင်းထိုးပုံမောင်းခောက်ရတာလဲဆိုရင်အဲ့ဒီအကြောင်းအရာလေးဟာဂျပန်ခေတ်ကစပြီးတော့ဖြစ်ခဲ့တာဖြစ်ပါတယ်။စကိုင်းတောင်ယူမင်္ဂလာချောင်းတို့ဂျပန်ရာရှိတဦးနဲ့စကပြန်တဦးရောက်ရှိလာပါတယ်။ဆွမ်းစားချိန်ဖြစ်တော့ကြောင့်ဘုန်းတော်ကြီးကျောင်းများကကြီးမောင်းထိုးအုံမောင်းခောက်ကြပါတယ်။အဲ့ဒီကြီးမောင်းထိုးအုံမောင်းခောက်တဲ့အတန်ကိုဂျပန်ရာရှိကြီးကကြားတဲ့အခါကျတော့စကပြန်ကိုမေးတယ်။အဲ့ဒါဘာလုပ်တာလဲလို့မေးတဲ့အခါမှာစကပြန်ကလည်းပဲဘုန်းတော်ကြီးကျောင်းတွေကဆုံးဖုံးပေးဖို့ကြေမောင်းထိုးအုံမောင်းခောက်တာလို့အဲ့ဒီလိုဖြေပါတယ်ဖြေတဲ့အခါကျတော့ဂျပန်ရာရှိကြီးကဘယ်လိုကောက်ချက်ချတယ်လဲဆိုလို့ရှိဘုန်းကြီးတွေများသူများလှူတဲ့ဆွမ်းကိုစားတာတောင်မှကြေမောင်းထိုးအုံမောင်းခောက်တယ်ဆိုတော့ကိုယ့်ဘာသာလောက်စားမယ်ဆိုလို့ရှိရင်အမြောက်ဖောက်ပြီးစားမလားမသိဘူးလို့ကောက်ချက်ချပါတယ်အဲ့ဒီကောက်ချက်ချတဲ့စကားကိုစကပြန်ကမင်္ဂလာစေတီဆရာတော်ကြီးကိုမေးလျှောက်ပါတယ်ဆရာတော်ကြီးကဗာမိတ်နဲ့လဲဆိုလို့ရှိရင်ဘုန်းဘုန်းတို့ဆွမ်းစားကနေမှာကြေမောင်းထိုးအုံမောင်းခောက်ရခြင်းဒီကြွားခြင်းလို့မဟုတ်ပါဘူးတဲ့အနည်းနာမှာဘုရားဖူးခရီးသွားယဟန်တန်ဃာတွေဆွမ်းမပြည့်စုံမှုဆိုလို့ရှိရင်ဒီနေရာမှာဆွမ်းအပြည့်အစုံရှိပါတယ်လို့အတိပေးခြင်းဖြစ်ပါတယ်နောက်တစ်ချက်ကဆွမ်းလူတန်းနဲ့ဆွမ်းတကာရကမပေါင်းသူတော်ကောင်းတွေမိမိတို့လူလိုက်တဲ့ဆွမ်းဟင်းလျာတွေကိုဘုရားမှုရှိတော်တန်ဃာတော်အရှင်သူမြတ်များဖုံးပေးသုံးဆောင်နေတဲ့ဖြင့်ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာခေါ်ဆိုနိုင်ဖို့အတွက်ဒီလိုခောက်ရခြင်းဖြစ်တယ်လို့ဆရာတော်ကြီးကမိန့်ပါတယ်ဆရာတော်ကြီးရှင်းပြတာကိုဂျပန်အရာရှိကြီးကနားလည်သဘောကျပြီးတော့အကျဉ်းချင်းအလေးပြုပါတယ်ပေးလို့ဒီ message ကတော့ခရီးသွားယဟန်တန်ဃာတွေအနေဖြင့်ဆွမ်းစားခြင်းရောက်တဲ့အခါမှာစားတောက်ဆိုင်များဝင်ပြီးတော့ပတ်စံကုန်ခံပြီးဆွမ်းမဖုံးပေးဖို့ကြေးမောင်းထိုးအုံမောင်းခောက်တဲ့ကြောင်းမှာတိမတိဝင်ရောက်ပြီးတော့ဆွမ်းဖုံးပေးဖို့ခောက်ခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဓမ္မမိတ်ဆွေပေါင်းသူတော်ကောင်းများလည်းပဲအုံမောင်းခောက်ခြင်းရဲ့အကြောင်းအရာကိုသိရှိနားလည်ရတဲ့ဖြင့်သဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်။သဘောကျနှစ်သက်ပြီးတကလားဝမ်းမြောက်ဝမ်းသာသာဓုခေါ်နိုင်ကြပါစေကုန်တည်းဆရာတော်ဘုရားရဲ့ YouTube channel လေးကို like နဲ့ subscribe လုပ်ထားပေးကြဖို့အတည်ပေးရပါတယ်အသည့်တင်တိုင်းကြည့်နိုင်ဖို့အတွက်လည်းဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးကြပါဦး